အသုံးပြုသူများအနေဖြင့်ဆက်သွယ်ဆောင်ရွက်သူများအားကောင်းစွာသိရှိခြင်း KYC အချက်အလက်များပြည့်စုံစွာဖြည့်စွက်သွားရန်လိုအပ်ပါသည်အချက်အလက်ဖြည့်သွင်းခြင်းအားသတ်မှတ်ကာလတွင်ဆောင်ရွက်နိုင်ခြင်းမရှိသည့်မိုဘိုင်းငွေကြေးစည်ရုံးများအားအပြီးတိုင်ပိတ်သိမ်းသွားမည်ဖြစ်ပါသည်လူမှုကွန်ရက်စာမျက်နှာပေါ်မှာ KB အကောင့်အပိတ်ခံရတာတွေနဲ့ပတ်သက်ပြီးပို့တွေဇက်တိုက်ဆိုသလိုတက်လာပြီးတဲ့နောက်ဝေဖန်မှုတွေကလည်းမြင့်တက်လာပါတယ်စစ်ကောင်စီရဲ့ဝါရဖြန့်မီဒီယာကနေတဆင့်16ရက်နေ့ရက်စွဲပါသတင်းစာမှာ KB အကောင့်တွေကိုအစ်စ်နှစ်ထိမြင့်တင်ထားကြဖို့နဲ့မမြင့်တင်လို့တဲ့အကောင့်ပိုင်ရှင်များအနေနဲ့မိမိတို့လက်ကျန်ငွေတွေကိုအသုံးပြုနိုင်မဲ့နည်းလမ်းတွေကိုဗန်နေနဲ့ဆက်သွယ်ဆောင်ရွက်ဖို့ထုတ်ပြန်ကြေညာချက်ဆောင်ထွက်လာပြီးတဲ့နောက်မှာတော့ KB အသုံးပြုသူအကောင့်ချုပ်ဟာအပိတ်ခံလိုက်ရတာလည်းဖြစ်ပါတယ်ဟုတ်ကဲ့မတနည်းရပါတော့တနည်းရဆို19ရက်နေ့ဖြစ်မှာပေါ့မည7နာရီလောက်ကိုညီမကဟွာပေါ့ဂျီဟွာပေါ့ဖုန်းပီထဲမလို့လေမအဲ့ညီမကဂီပီထဲဝင်ပြောဖုန်းပီထဲတော့သူကသုံးလို့မရတော့လို့ပြောတာအဲ့ညီမခါတိုင်းလူပဲပေါ့သူတို့ဟွာအဲ့လေဆာဗစ်ညာဟွာပေါ့လိုင်းညာပြင်နေလားပေါ့အဲ့ဟာတခုခုဟိုထင်ပြီးတော့နှခါလောက်ညီမဆန်းနေအဲ့ဒါမရအောင်အော်လို့သူတို့ပါ9 lead ပြင်နေလို့နေမှာဘာလို့တတိယထားမိလိုက်အဲ့ဒါညီမ banking နဲ့တော့ချိန်ထားတယ် banking ထဲကနေအကြတော့လဲသူကဟိုပေါ့ထဲလို့ရတယ်ဒါပေမဲ့အဲ့ဒီညက MBD မရဘူးအဲ့ဒါညီမမထည့်လိုက်ဘူးအဲ့ညကိုအဲ့ဒါနဲ့ဒီမနေ့ကကြတော့ညီမကဟိုပေါ့အဲဟိုဒီစီတခုဝယ်ဖို့ကိုငွေလွှဲမလို့မရငွေလွှဲမလို့ညီမကကြတော့အဲ့လိုကြီးဤထပ်ပေါ်တယ်ပေါ့နော်အဲ account ဟိုပေါ့account is not possible so be ပြရမယ်အဲ့ညီမကအဲ့အဲ့ဆိုတော့တခုခုပဲဆိုပြီးတော့အဲ့ဒီသူတို့ပေးထားတယ်ဒီပေးဟိုပေါ့ကိုစံတော်ညီမဖုန်းဆက်မိလိုက်တယ်မအဲ့သူတို့ကကျတော့ညီမအချက်အလက်တွေကိုအကုန်စစ်တယ်နာမည်မပုံတင်ဒီဖုန်းနံပါတ်ရဲ့ပြီးတော့ညီမဖွင့်ခဲ့တဲ့ပံပေါ်ညီမအဲ့ဒီ level 2မြင့်ခဲ့တဲ့ပံကပေးနေရလေပေါ့အဲ့ဒီဟာရဲ့အကုန်လုံးမှန်တယ်မရေပြညီမက level 2ကိုတုံးခါတာကြာပြီအဲအဲ့ဒီဟာကိုစစ်တယ်အကုန်လုံးမှန်ပါတယ်မားလည်းခဏလောက်ပုံကင်ပေးပါပေါ့ညီမတို့ဖက်ကစစ်ပေးပါမယ်ဆိုပြအဲညီမခဏလေးစောင့်လိုက်ရတယ်စောင့်ပြီးတော့တော့မာသူကပြန်ပြောတယ်သူကမားပေးလိုက်တာပါတဲ့အဲ့ဒီဟာကိုပေါ့အဲအဲ့လေဘူဟူပန်ကိုကိုတိုင်း complain ပေးရမှာပါပေါ့အဲကမ္ဘောဇာရဲ့ website ထဲကိုဝင်ပြီးတော့အဲဟိုပေါ့ complain ပေးတဲ့ပုံစံလေးကိုပြောတယ်အဲညီမကအကုန်လုံးဝင်ဝင်ပြီးတော့ဟို complain ကိုမင်းနဲ့တော့ဟိုပို့ပြီးထားတယ်မှသူတို့ညီမကမီးရဲ့ဟုတ်အဲဆိုရင်ဒီဟာကပြန်ရနိုင်လားလို့မီးရဲ့သူကကျတော့သူတို့ပြောသူတို့လည်းမသိပါဘူးတဲ့အဲကိုတိုင်းကို complain ပေးလိုက်ရမှာပါပေါ့တောင်းမှပါလေပေါ့သူတို့ဖက်ကလည်းမသိကျန်ခင်မိတဲ့အတွက်ဆိုပြီးတော့ညီမလည်းပို့ဖို့ပါပါပဲဟိုအဲဆိုရင်တော့ပြန်ရမှာပါဆိုရင်စိတ်နဲ့ပဲထင်ခဲ့တယ်မနေ့ကတော့ mobile digital ငွေကြေးလွှဲပြောင်းဝန်ဆောင်မှု application တွေဖြစ်တဲ့ Wish နဲ့ KPay ကောင်တွေအသုံးပြုလို့မရတာတွေဖြစ်ခဲ့ပြီးအဲ့ဒီထဲမှာစစ်ကောင်စီရဲ့ဝါရဖြန့်မီဒီယာကနေကြေညာခဲ့တယ်လို့အစစ်မြင့်ထားတဲ့သူတွေပါလုံခြုံစိတ်ချမှုမရှိတော့တာဖြစ်တယ်လို့ KPay ကောင်အသုံးပြုသူကဆိုပါတယ်အခုက level 1ဆိုလို့ရှိရင်လည်း level 2ကိုမမြင့်လို့ဆိုပြီးတော့အကောင့်ကိုပိတ်တယ် level 2မှာလဲ sim card နဲ့အကောင့်နံပါတ်နဲ့မတူလို့ရှိရင်ပိတ်တယ်လို့ပြောတယ်ဒါပေမဲ့မနေ့ကနံပါတ်နဲ့ sim card နဲ့တူတဲ့သားနဲ့လဲအပိတ်ခံတဲ့သူတွေအများကြီးရှိရပေါ့နော်တက်ရေးကြ390 300တွေရွှေ့လို့မရတော့ဘူးဆိုတာမျိုးတွေပေါ့နော်ဒီအကောင့်ထဲမှာထည့်ထားတဲ့ပတ်စံတွေကတကြက်ကစပြီးတော့သိန်းပေါင်းများစွာအထိအလူတွေကပင်ပင်မမန်ရှာထားရတဲ့ပတ်စံတွေဖြစ်တယ်ဒီပတ်စံတွေကသူတို့ယုံကြည်လို့အနှံထားတာသူတို့ရဲ့ application ကိုဟိုတုံးပြီးတော့လွဲကူတယ်ဆိုပြီးထည့်ထားတဲ့ပတ်စံတွေကိုသူတို့ပိတ်ချင်တိုင်းပိတ်ချပြတာအဆင်မပြေဘူးလေအကုန်လုံးကဒီ account နဲ့ဟို online shopping တွေပဲဖြစ်ဖြစ်ကုန်တယ်တွေပဲဖြစ်ဖြစ်အကုန်လုံးကငွေလဲပတ်နေဖို့အတွက်ဒီပတ်စံတွေကို transfer လုပ်ဖို့အတွက်ဒီ application ကိုတုံးတာပေါ့နော်အခုသူတို့ကဒီလိုမျိုးပိတ်ချင်တိုင်းပိတ်ချလိုက်တယ်ဆိုတော့ဒီငွေတွေကထုတ်လို့မရတော့တဲ့အခါလူတွေကစီးပွားရေးဘယ်လိုလဲပတ်မလဲသူတို့ကဘယ်လိုပြန်ဖွင့်ပေးမှမလဲမသိဘူးဘရော့ပြန်ဖွင့်ပေးမှမလဲမသိဘူးအကောင့်ထဲမှာပတ်စံတွေကပုံနေရယ်ဘန်နင်ကကိုရေးချက်လက်တွေကိုတောင်းယူထားပြီးအခုလိုကိုငွေကိုအသုံးပြုဖို့စူးစမ်းတဲ့အခါမှာအခက်အခဲတွေရောအဆင်မပြေမှုတွေပါကြုံတွေ့ရတဲ့အတွက်
သက်ဆိုင်ရာဘဏ်တွေနဲ့တာဝန်ယူမှုရှိရှိနဲ့အသုံးပြုသူတွေကိုဖြည့်ရှင်းပေးစေချင်တယ်လို့ဆိုပါတယ်။ကမ္ဘောဇာဘဏ်ဝန်ထမ်းတူကတော့အခုလို KPA ကောင်ပိတ်တာတွေနဲ့ပတ်သက်ပြီးသူတို့ရုံးခွဲတွေကိုအသေးစိတ်ညွှန်ကြားထားတာမျိုးလုံးဝမရှိဘဲအကောင့်ပိတ်တာတွေဟာဘိုးဘဏ်ကတိုက်ရိုက်ညွှန်ကြားတာဖြစ်တယ်လို့ဆိုပါတယ်။လက်ရှိ KPA အကောင့်ပိတ်တာတွေနဲ့ပတ်သက်ပြီးသူတို့ဖြည့်ရှင်းနေရတဲ့ပုံစံကို AR ကိုရှင်းပြထားပါတယ်။ကျွန်မကပေါ့နော် KPA အကောင့်ကိုပိတ်ခံရတဲ့အခါကြလို့ရှိရင်အဲ့ဒါကိုလေးကြတယ်ပေါ့အဲ့ဒါကမှသူက CV နဲ့ကပိတာလားဒီကမောကနေလို့ပိတာဆိုပြီးတော့ပါရဲ့မှနေရင်ပါလို့ရှိရင်အကယ်လို့ယူတဲ့နဲ့ကမောကပိတဲ့ဟာလို့ရှိရင်တော့ကောထန်တာကိုဖုံးဆက်ပြီးတော့သူနံပါတ်ချက်နံပါတ်ယူပြီးတော့ပတ်စာပေါ့နော်ပတ်စာမူရှင်ကိုလေးဟောသူတို့ပတင်းရမစားကောထန်ပြန်ဆက်ပြန်လာလို့အဲ့ဟာကိုဆက်ယူရလို့ရှိရင်ဟိုဟာပြင်ဝင်နေပေါ့နော်ဒီလိုမျိုးတော့သူကကြားချက်မှပြောထားတယ်နောက်ပေါ်တော့ဒီလိုအလုံးမဟုတ်ပဲနဲ့သူရဲ့အဲ့ဒါကောက်မှာလေစီရင်နဲ့ကစီဗင်းနဲ့ဆိုအပေါ်ကမောဘာကသူတက်ချောက်ပြတာပါလို့အဲ့အလုံးနောက်ပြီးတော့ဘဏ်အကောင့်မှာထိသွားတာလို့ဆိုလို့ရှိရင်တော့အဲ့ဒါဆိုလို့ရှိရင်တော့လည်းပို့ခဲ့ကောက်လို့ဘဏ်ကလွေလို့သမောစာလုပ်ပြီးမရပဲဟိုဟိုဘဏ်ကနေဖတ်တင်ရပုံစံလို့ပေါ့နော်ကွန်ပလိန့်ပေးပြီးတော့ဒီတော့အဲ့လိုတရားရမျိုးရှိတယ်အခုဘဏ်ရဲ့ဒီစောက်ဒီအကောင့်ရှိရပေါ့အဲ့တော့အကောင့်ကြီးနဲ့တနည်းတစ်ဖောက်လို့ပေါ့နော်ဝေလွဲရတော့လားအဲ့တော့ဒီကောင်ကြီးရေကိုယ်ကိုယ်ဆက်ရှင်လုပ်တယ်ရတာကောင်းဆိုရှိလို့သူကနေပိတ်ချတာပေါ့နော်ဆောက်စီအကောင့်ကြီးကလည်းသူကစိတ်ထုတ်ပြတာခင်မရှိတော့အမကဟိုပြောပြလို့အဆင်ပြေပေါ့နော်လေဗယ်ဝန်ဖြစ်နေတဲ့လူပေါ့နော်လေဗယ်ဝန်ဖြစ်နေတဲ့လူလေဗယ်ဝန်ဖြစ်နေတဲ့လူဒီဆက်ရမှာလည်းသူ့ကိုမြင်မြင်လေးဟိုဝင်နေတဲ့ပွားပြီးတော့လေဗယ်ညှင်ထားပြီးတော့လုံလို့မမြင်နဲ့ပေါ့နော်နောက်ပြီးတော့လေဘန်ကောင်ရှင်ဘန်ကောင်လည်းချစ်ထားလိုက်ရှိခေပြာပတ်စုံလုံးလုံးတော့ဖန်ကုန်လေခတ်တဖြစ်သုံးထားရင်တော့အဆင်ပြေမယ်တင်မှန်းဟုတ်။နောက်ဆိုအမလို့ကလည်းအကြီးကျယ်တော့မှပြောမရဘူးနော်။ဟိုကလုံးလာဆိုတော့လေ KB application ကိုမြန်မာနိုင်ငံမှာအသုံးပြုလာတာအချိန်၅နှစ်ကျော်ကြာမြင့်လာခဲ့ပြီဖြစ်ပြီး COVID ကာလမှာတော့လုပ်ငန်းဝင်လာစားရှင်းတာတွေ work from home ကာလတွေမှာအချင်းချင်းငွေပေးချေမှုမှာပုံမတင်ကျစားအသုံးပြုလာကြရလဲဖြစ်ပါတယ်။စစ်ကောင်စီကတော့အာဏာသိမ်းပြီးတဲ့အချိန်ကစပြီးဒီနေ့အထိလဲဘဏ်ဒီမှာငွေအနှံထားတဲ့သူတွေဟာဘဏ်မှာငွေလုံလောက်ပြန်လဲထုတ်ခွင့်မရတဲ့အခါ KPay application ကိုပဲအသုံးပြုပြီးငွေလွှဲပြမှုတွေကိုလုပ်ဆောင်ခဲ့ကြတာဖြစ်ပါတယ်။ဒီလိုတော့မဖြစ်တဲ့မူပေါ်မှာညီမတို့ကလည်း300ကြာပြီ။ပိတ်မှန်ဆိုရင်လည်းသူတို့ကတော့ပြောပြတင်တာပေါ့။ဒါအခုကကျတော့KB စက်ဖက်ကလည်းသူတို့ကဒီဟာကဘယ်ဘဘာလောက်တာသူတို့မသိရပါဘူးဆိုတော့အပေါ်ကတော့တိတ်တော့ပြောမှဆိုမကြည့်မှဘူးအမရဲ့ဒီလိုတော့မဖြစ်တဲ့ဘူးညီမကအမောင်ကမများပေမဲ့ဒီလိုကြီးဖြစ်သွားတာတော့သူဖက်သူတို့ဖက်ကဘရိုစီချိုးပေါက်တယ်လို့ဖြစ်တယ်လို့တော့ခံစားမိရင်မရဲ့အခုတော့မှဘန်ကယုံကြည်ပါသူတို့ကဘရိုစီမချိုးပေါက်ဘူးပါညာကိုဒီခါပြောရတဲ့အတိုင်းဒီလိုဖြစ်သွားတယ်ဆိုတော့မရဲ့တခြားနေနေတဲ့သူတွေကလည်းပူလို့စားလို့လွယ်ပါတယ်ထင်တာပဲညီမတို့လေသူတို့ကမှဒီလိုတော့မှလုပ်တယ်ဆိုတော့လေပြောပါတော့ခံမို့တော့ယူမှုမှလည်းမရှိဘူးဒီလိုလေဖြစ်သွားရင်ဆိုတော့ဘယ်လိုပြောမလဲမလုံးဝစိတ်ထဲရတော့လုံးဝနေလို့ကောင်းအမပြောတယ်လို့မျိုးခဏကပဲတွားတွားကြည့်သေးနဲ့ရှင်းနေတဲ့အချိန်မှာညီမကအခုအဲ့ဟာကြီးကိုသုံးလို့မရတော့ဖြစ်သွားတယ်ဆိုတော့ခံစားချက်ပေါ်မှာရင်ဘယ်လိုပြောမှန်းတော့မသိတော့ပါဘူးအခုလက်ရှိမှာတော့ KPay ကိုအစစ်နှစ်ထိတိုးမြှင့်ထားတဲ့သူတွေပါအပိတ်ခံနေရလို့ online ကဈေးဝယ်သူတွေနဲ့နေဆက်ကကုန်သွယ်မှုငွေပေးချေသူတွေကြားမှာအတော်လေးဒုက္ခရောက်နေကြပါတယ်။အချို့ဆိုင်တွေနဲ့လုပ်ငန်းတွေကလည်း KPay နဲ့ငွေလွှဲငွေတင်တာကိုလက်မခံတဲ့ကြောင်းကြေညာခဲ့ပြီးရနောက်မှာတော့ထိုင်းမြန်မာနေဆက်ကငွေလွှဲလှယ်သူချို့ကတော့ KPay အကောင့်ကနေဘက်ငွေလဲတာတွေကိုခိတရက်ဆိုင်ထားတယ်လို့လည်းသိရပါတယ်။